Hello, Dammo Alo Mingla Ba Fresh Khan Ibro Pian Le Chuzo Lai Ba Re. Dine Do Mo E E Le Ne Lai Pate Kao Swer Bubu Le Toa Sa Ma Pye Ba Re. Di Sain Le A San Jong Myo Ne Baho Lan Ma Po Si Zong Lan Ani Ma Si Ba Re. Di Sain Le A Tu Cha Cha Ka Kao Swer Tho Re Go Rang Yu Bi Yo Go Rang Chep Yo Ya Ra Ba. Kae A Yen Zong Kao Swer Tho Le Re Go Yue Ba Me. ခေါဆွဲတွေကကိုရီးယားနေပြီးတော့တင်သွင်းထားတာပါယူရီချက်စရာတွေလည်းများပါတယ်ခေါဆွဲနဲ့အတွဲစားဖို့အတွက်အသားပြားတွေအသားလုံးတွေချစ်ဘောတွေအရွက်တွေလည်းရှိပါတယ်ကိုစားခြင်းတဲ့ဟာလေးတွေယူရီးထည့်ပြီးတော့ကောင်းတာမှာသွားရှင်းရုံပါပဲကဲခေါဆွဲပြုတ်ဖို့အတွက်ပြင်စင်မယ် ဒီဆိုင်လေးကတော့မနေ့7နာရီကနေည9နာရီအထိကိုဖွင့်ပါတယ်တနင်္လာနေ့တိုင်းတော့ဆိုင်ပိတ်ပါတယ်ဒါလေးကတော့ခေါဆွဲပြုတ်တဲ့ဆက်ကလေးပါ ကိုစားခြင်းနဲ့ခောက်ဆွဲအမအပြော့လို့တလို့အက်ဂျတ်လုပ်လို့ရပြီးတော့ရေကလည်းအတူကျလာတာပါကဲအခုတော့ခောက်ဆွဲပြုတ်လေးလည်း ready ဖြစ်ပြီဆိုတော့စားလို့ရပါပြီ စားပါအောင်ဗျာခေါဆွဲသားနူးညံ့ပြီးတော့တော်လေးကိုစားလို့ကောင်းတယ်ကင်ချီလေးနဲ့တွဲဖက်ပြီးတော့စားလိုက်တဲ့အရာဒါလည်းတော်တော်လေးကိုကောင်းပါတယ် ဇင်းတော့ကတော့ကိုရွေးတဲ့ခောက်ဆွဲရဲ့အသားနဲ့အရွက်ပုံမူတီးပြီးတော့အစားအစားရှိပါတယ်ကျွန်တော်ရွေးပြီးတော့စားခဲ့တဲ့ဟာလေးဆိုရင်ကိုထောင်ကျော်ဝန်းကျင်ရှိပါတယ်ခောက်ဆွဲကြိုက်တဲ့သူတွေအတွက်တစ်ခါလောက်တော့လာ try ကိုမစားဘူးသေးတဲ့ခောက်ဆွဲတွေလည်းရွေးချယ်စရာအများကြီးရှိပါတယ်။ကဲစားလို့ပြီးသွားပြီဆိုတော့နောက်ဗလော့ဂ်ဒီမှာပြန်ပြီးတော့ဆုံကြမယ်နော်။အားလုံးဘိုင်ဘိုင်